奥涅路。ဝိုင်းရင်တယောက်ဆောင်မင်းသမီးကြီးစိုးမြတ်သူစားကသူမရဲ့ပြင်ပန်းကိုကြည့်ပြီးပရိသတ်တွေကခြေရလို့ထင်နေပေမဲ့သူမရဲ့စိတ်ရင်းကတော့မခြေတက်ဘူးလို့အခုလိုပြောပါဗျာ။မိုင်းဆိုတဲ့ character ဘယ်လိုဆိုတော့ဘယ်လိုသိလဲ။ဟုတ်လားမိုင်းရဲ့ဘယ်လိုနေတတ်တယ်ဘယ်လိုပြောတတ်တယ်ဆိုတော့ဘယ်မှမသိတော့ဘူး။အဲ့တော့ဟိုဒါပေမဲ့မိုင်းရဲ့ပုံမှန်တရားကိုကြည့်ပြီးတော့သူကအဲ့လိုပဲထင်ကောင်းထင်ရမှာပေါ့။ဘာဖြစ်တယ်ဟိုခြေစားရှိပြီးဆိုရင်စွန့်စားလာခေါ်ကြစွန့်စားခြေတာခြေတက်ပါဘူးဝိုင်းရ။တေးဆောင်တွေကပြိသက်အားပေးမှယက်တီရတာဖြစ်လို့ဒီတက်ရွယ်ဒီအားပေးနေကြတဲ့ပြိသက်တွေကိုအကယ်ဒမီစိုးမြတ်သူစားကကျေးဇူးတင်နေပါတယ်။ဘယ်လိုလဲမိုင်းတို့သူတို့မမြင်ရမတွေ့ရဘဲနဲ့သူအားပေးနေတာကိုဒီတက်ရွယ်ဒီအားပေးနေတာကိုကျေးဇူးတင်တယ်။အဲ့တော့မိုင်းလည်းသူဒီနေ့ကအချိန်လေးနဲ့ရလို့သက်မဲ့အချိန်ပေးပြီးတော့လိုက်လာ။ဇလန်းကိုပဲကြည့်ရူရှင်ရဲ့ကြတာဆိုလာငားတဲ့အိမ်မှာတော့ကားထဲကကာရက်တာတိုင်းမိုင်းတို့မိအောင်ရမှာအဲ့ဒီကာရက်တာကိုရှော့ပြီးတော့ဘယ်လိုသွားရည်လဲနော်။ဒီတဘောကပြိသက်တွေလည်းညောင်းမှာပါပဲကြည့်ရတာလေ။ဒါပဲလေကြည့်ပြီးပါဦး။ပိဋကတ်တွေရှင်ပါဘာကြီးလို့ပိဋကတ်တွေရှင်အားရစက်သွား။